လုံးမင်္ဂလာပါဒီနေ့ကတော့ AutoCAD မှာ Isometric drawing ကိုဆွဲဖို့အတွက်ပထမဆုံးအနေနဲ့သင်ခန်းစာအနေနဲ့ဆွဲပြပေးမှာဖြစ်ပါတယ်ရှေ့ဗီဒီယိုလေးမှာဆိုရင် Isometric drawing ကိုဆွဲဖို့အတွက်ရှေ့ဗီဒီယိုလေးမှာသင်ခန်းစာအနေနဲ့ပေါ့နော် basic knowledge အနေနဲ့သိထားရမယ့်အချက်လေးကိုပြောပြပေးပြီးဆိုတော့ဒီပုံလေးကိုဆွဲမယ်ဆိုရင်လွယ်လွယ်ကူကူနဲ့ဆွဲတတ်မှာပဲဖြစ်ပါတယ်အဲ့ဒီမှာဆိုရင်ကိုက isometric drawing ကိုပဲဖြစ်ဖြစ် 2D ပဲဖြစ်ဖြစ်ပေါ့နော်ပထမဆုံး AutoCAD ကိုဆွဲတော့မယ်ဆိုရင်ကိုက dimension မှာဘာနဲ့ဆွဲမှာလဲကိုဆွဲမှာကလက်မနဲ့ပြီးလက်မနဲ့ဆွဲမှာလားမီလီမီတာနဲ့ဆွဲမှာလားဆိုတာကိုသိထားရမှာပဲဖြစ်ပါတယ်ပထမဆုံး AutoCAD ကိုဖွင့်တော့မယ်ဆိုရင်ကိုဆွဲမဲ့ drawing ရဲ့dimension ကပုံမူတည်ပြီးတော့unit ကိုချင်းရပါမယ်အဲ့တော့ unit ဆိုတော့ unit shortcut က un enter အခုဒီပုံလေးမှာဆိုရင်မီလီမီတာနဲ့ဆွဲထားတာဖြစ်လို့သူ့ကိုဒီမှာ decimal ထားလိုက်မယ်ဒီအောက်မှာသူ့ကိုမီလီမီတာလို့ရွေးလိုက်မယ်ပေါ့နော်အဲ့တော့မီလီမီတာရွေးလိုက်မယ်အဲ့တော့သူ့ကို okay နှိပ်မယ်နှိပ်ပြီးသွားပြီဆိုရင်အခုဒီမှာဆိုရင်သူ့ကို snap style ပေါ့နော် SNAP ပထမဆုံးအနေနဲ့ snap style ဆိုတာလေးကို1လို့ထားလိုက်မယ်0ဖြစ်နေရင်သူ့ကို1လို့ထားလိုက်မယ်ဒါဆိုရင်သူ့ရဲ့ကစားလေးက isometric drawing ဆွဲဖို့အတွက်ပြောင်းသွားပြီပေါ့နော်အဲ့ဒီမှာဆိုရင်ပထမဆုံးကိုကဒီဘက်ကိုပဲစဆွဲဒီဘက်ကိုပဲစဆွဲလို့ရပါတယ်အခုဒီဘက်ကိုအရင်စဆွဲလိုက်မယ်ဒီ right view အနေနဲ့အရင်စဆွဲလိုက်မယ်ဆိုရင်သူ့ရဲ့ dimension လေးက 4.5 ပေါ့နော်အဲ့တော့ enter ဒီဘက်ကိုသွားမယ် line လေးက 4.5 မို့လို့ 4.5 enter အဲ့တော့အပေါ်ကိုသွားမယ်အပေါ်ကိုသွားမှာဆိုတော့သူ့ရဲ့ဒူးလေးကဒါဒူးလေးပေါ့နော်သူ့ရဲ့ဒူးလေးကကြတော့ 0.5 အဲ့တော့ 0.5 ဆိုတော့ဒူးလေးကို 0.5 ဆွဲလိုက်မယ် 0.5 ဒီဘက်ကိုသွားတာက 4.5တော့ဒီမှာဆက်လိုက်မယ်အဲ့တော့ဒီဘက်ကိုသွားတယ်ဒီဘက် view လေးရသွားပြီဆိုတော့ကိုကဒီဘက်က view လေးကိုဆွဲမယ်အဲ့တော့ကြတော့ဒီဘက်ဆိုတော့သူ့ကို iso plane left ကိုရွေးလိုက်မယ် F5 key လေးကိုနှိပ်ပြီးတော့လည်းပြောင်းလို့ရရနော်အဲ့တော့ iso plane left ကိုရွေးမယ်အဲ့တော့ L enter ဒီဘက်ကိုသွားတာက6အဲ့တော့6 enter ပေါ်ကဒူလေးက 0.5 အဲ့တော့ဒီဘက်ကိုမဆက်လိုက်လေရတယ်စစ်လို့ရိုက်လိုက်လေရတယ်အဲ့တော့ဒီမှာဒီ view လေးရသွားပြီဆိုရင်ပထမအဲ့တော့ကိုကဒီပေါ်ကိုထောင်းမယ်ဒီကနေပြီးတော့တဲ့သူက 3.5 အဲ့တော့ကြတော့ 3.5 ကလေးဆွဲလိုက်မယ် 3.5 တော့ဒီအလဲကနေပြီးတော့သူကဒီမှာ circle radius 1ဆိုတဲ့ circle လေးဖောက်ထားတယ်အဲ့တော့ကြတော့ဒီအလဲကနေသူကိုအပေါ်ကို 3.5 မှာသူကစာကယ်လေးဖောက်မှာဖြစ်လို့ 3.5 ကိုဆွဲမယ်ဒီဘက်ကလေးဖြစ်လိုက်မယ်နော်အဲ့တော့ 3.5 ကလေးဆွဲလိုက်မယ်ဆွဲပြီးသွားရင်ဒီနေရာမှာသူကအပေါက်ကလေးအနေနဲ့ radius 1အဲ့တော့ကြတော့ isometric drawing မှာကိုကစာကယ်လေးအပေါက်လေးဖောက်မယ်ဆိုရင်သူ့ကို e လေးနဲ့ဖောက်အောင်မယ်အဲ့တော့ el enter iso စာကယ်ရွေးမယ်အဲ့တော့ဒီမှာကိုဖောက်မဲ့နေရာမှာကလစ်ချလိုက်မယ် center point ချလိုက်မယ်ချပြီးသွားရင်ချပြီးတော့ကိုခုဒီယာက iso plane left ကိုရွေးထားဖြစ်လို့သူကဒီ direction ကအမှန်ပဲထွက်နေရဲ့အဲ့တော့ကြတော့ဘာနဲ့ဘလောက်ဖောက်မှလဲဆိုတော့ radius က1ဆိုတော့1 enter ဒီမှာဆိုရင်ဒီ view လေးရသွားပြီဆိုရင်အဲ့တော့ကိုကဒီမှာသူ့ရဲ့ဒီနှစ်ခုအကွာအဝေးကဘလောက်လဲ3ဆိုတော့ဒီဘက်ကို 1.5 ဒီဘက်ကို 1.5 copy ကူးလိုက်မယ် co enter select object enter တစ်ချက်ခောက်မယ်ဒီ base point ပြမယ်ဒီဘက်ကိုလည်းဘယ်လောက်လဲ 1.5 oh sorry ညတာ co enter select object base point ပြမယ်ဒီဘက်ကို 1.5 ဒီဘက်ကို 1.5 အဲ့ဆိုရင်ဒီမှာရသွားပြီဆိုတော့သူတို့နှစ်ခုကိုဆက်လိုက်မယ်ဆက်ပြီးသွားရင်ဒါလေးကိုဖြတ်လိုက်လို့ရပြီပေါ့နော်အဲ့ဒါဆိုရင်ဒီဘက်ကိုသွားမယ်ဒီ line လေးတွေကိုလိုက်ဆက်လိုက်မယ်အဲ့တော့ကြတော့ဒီမှာဆွဲမယ်အဲ့တော့ဒီမှာဆိုရင်ဒီဘက်ကိုသွားဖို့အတွက် iso plane right ကိုရွေးရမယ် iso plane right တော့ကြဒီဘက်ကဘယ်လောက်လဲ 4.5 ဒီနားလေးကနေလဲဒီဘက်ကို 4.5 ဒီ line လေးကနေလဲ 4.5 နော်အဲ့ဆိုရင်ဒီ line လေးတွေကိုဒီမှာ iso plane left ကိုရေးလိုက်မယ်ဒီမှာဆိုရင်ဒါလေးကလိုက်ဆက်လိုက်မယ်ပေါ့နော်
ဒါဆိုရင်ဒီဘက်ကနေလည်းအဲ့လိုပဲသူကဘယ်လောက်လဲ 3.5 အဲ့တော့ဒီနှစ်ခုကိုလာဆက်လိုက်မယ်လာဆက်ပြီးသွားရင်ဒီမှာလဲဆက်လိုက်မယ်ပြီးတော့ဒီဘက်ကိုသွားမယ်ဒီ line လေးပေါ့နော်iso plane right ကိုရေးမယ်ဒါဆိုရင်ဒီလိုမျိုးလေးရသွားပြီဆိုတော့ဒီ circle လေးကဒီဘက်ကိုသူ့ရဲ့ဒီဟာကဘယ်လောက်လဲ 4.5 ဆိုတော့သူ့ကိုလည်းဒီဘက်ကို circle လေးကိုဒီဘက်ကို 4.5 ကူးလိုက်မယ် CO under select object ဒီမှာ base point center point ပေါ့နော်အဲ့ဒါလေးပြလိုက်မယ်ပြပြီးသွားရင်ဒီဘက်ကို 4.5 ဒါဆိုရင်ဒီဘက်ကသူ့ရဲ့မလိုတဲ့ line လေးတွေကိုလိုက်ဖြတ်လိုက်မယ်ဖြတ်ဖို့အတွက် trim နဲ့ဖြတ်မယ်ဆိုတော့ဒီ under တစ်ချက်ခေါက်မယ်အကုန်လုံးမလိုတာတွေကိုလိုက်ဖြတ်မယ်ဒီ under တစ်ချက်ခေါက်မယ်ဒီနားလေးတွေလိုက်ဖြတ်မယ်ဒီကြားလေးမှလည်းဖြတ်မယ်ပေါ့နော်ဒါဆိုရင်ဒီမှာပုံလေးကဆွဲပြီးသွားပြီဆိုလို့ရှိရင်သူ့ကို dimension တွေလိုက်တက်မယ် dimension တက်မယ်ဆိုရင်သူ့ကိုဒီမှာ annotate ဒီပုံမှာပြထားတဲ့တဲ့က သူ့ဒီမှာတော့ငါလို့ home နဲ့ကနေမဟုတ်ဘဲနဲ့သူ့ကို annotate ကနေဆွဲမယ် annotate တဲ့ကဒီမှာပြထားတဲ့တဲ့ကဒီဘေးလေးမှာပေါ့နော်သူ့ကို align ဆိုတဲ့ဟာလေးနဲ့သူ့ကိုဆွဲမယ် align မှာ dimension လေးတွေယူလိုက်မယ်AutoCAD ဒုတိမှာတော့ငါသူ့ကို linear နဲ့ဆွဲခဲ့တယ်ပေါ့နော်ဒီမှာကျတော့ align နဲ့ဆွဲမယ်ဒါက6 3 dimension ကြီးတွေအရင်ကြီးနေတော့သူ့ကို dimension style နဲ့မှာသွားပြန်ချိန်လိုက်မယ်အဲ့တော့ d enter modify ကိုဝင်မယ်သူ့ရဲ့ test က test height ကိုသွားချိန်လိုက်မယ် 0.7 လောက်ပဲထားကြည့်လိုက်မယ် 0.7 okay ဒါဆိုလဲနည်းနည်းကြီးသေးရဖြစ်လို့သူ့ကိုနည်းနည်းပြန်ချိန်လိုက်မယ် modify ကိုဝင်မယ် d enter modify နဲ့ဝင်မယ် test 0.4 လောက်ထားလိုက်မယ်ဒါဆိုရတာပေါ့နော်အဲ့ဒါဆိုရင် dimension လေးတွေလိုက်တက်လိုက်မယ်ဒီ annotate ကဒီဘေးကဒီ dimension မှာ align ကိုရွေးမယ်ဒူလေးက 0.5 ဒီဘေးလေးကကြတော့သူက 3.5 ဒါဆိုရင် dimension လေးတွေကိုလိုက်ညှိမယ်ပေါ့နော်လိုက်ညှိဖို့အတွက်သူ့ကိုဒီမှာဒါလေး3ရယ်6ရယ်ဒီ 4.5 ရယ်ကိုရွေးလိုက်မယ်ရွေးပြီးသွားရင်ဒီမှာဒီ annotate ရပဲခုနက dimension တက်တဲ့ဒီအောင်လားဒီမှာ dimension ဆိုတဲ့ဘေးကမြားလေးကိုနှိပ်မယ်နှိပ်ပြီးတော့ဒီဘေးအပြားဆုံးကဒီ oblique ဆိုတာလေးကိုနှိပ်လိုက်မယ်နှိပ်ပြီးသွားရင်သူကဒီမှာပေါ့နော်အခုကိုကဒီ dimension လေးရဆိုရင်ဒီ90 degree line နဲ့ဒီမှာပေါ့နော်ဒီ line လေးအဲ့ဒီ line က90 degree line နဲ့အတဲထားမှာဖြစ်လို့သူ့ကို90လို့ရိုက်လိုက်မယ်ဒါဆိုရင်ဒီမှာ dimension လေးကဒီလိုမျိုးအတဲဖြစ်သွားပြီဟိုကြာသူ့ကိုနည်းနည်းပြန်ချင်းလိုက်မယ်ဒါဆိုရင်လိုမျိုးလေးချိန်ပြီးသွားပြီဆိုရင်ဒီဘက်က line ကိုယူလိုက်မယ်အဲ့တော့ဒီဘက်က line ကိုရေးမယ်ဒီ dimension ဆိုရဲ့အထက်ကဒီ oblique ကိုနှိပ်မယ်ဒါဆိုရင် तू ကကြတော့ဘယ် line နဲ့လဲဒီဘက်ကိုသွားတယ်30 degree line နဲ့ဒီဟာလေးကအတဲထားမှာဖြစ်လို့သူ့ကိုကြတော့ -30 လို့နှိပ်လိုက်မယ် enter ခေါက်မယ်ဒါဆိုရင်ဒီဘက်က line ကိုလည်းရွေးပြီးသွားပြီအဲ့တော့ကြတော့ဒီဘက် 0.5 ဆိုတဲ့ dimension လေးကိုရွေးမယ် 0.5 ကိုနှိပ်မယ် dimension ကိုနှိပ်လိုက်မယ် oblique ကိုနှိပ်မယ်သူကကြတော့ဒီဘက်ကိုသွားတယ်30 degree line နဲ့အတဲထားမှာဖြစ်လို့သူ့ကို30လို့ရိုက်လိုက်မယ်ဒါ dimension ကနည်းနည်းကြီးနေသေးလို့သူ့ကိုနည်းနည်းလေးပြန်ချိန်လိုက်မယ် d enter modify ကိုနှိပ်မယ် 0.3 လို့ထားလိုက်မယ်ဒါဆိုရင်လောက်ရသွားပြီပေါ့နော်အဲ့တော့ကြတော့ဒီ circle လို့ထားမယ် circle ကြတော့သူ့ကိုဒီ dimension ကတိုင်းလို့မရဘူးပေါ့နော်မရတော့ကြတော့သူ့ကိုကြတော့ဒီမြားလေးပဲထိုးပြီးတော့စာလေးပဲတက်လိုက်မယ်အဲ့တော့ကြတော့
LE enter ဆိုပြီးတော့သူ့ကိုရိုက်လိုက်မယ် LE ဆိုတာကသူ့ရဲ့ shortcut ကိုပြောတာသူကသူ့အရှိအတာဒီမှာကျူလီတာတဲ့ခူလီတာပေါ့နော်ကျူလီတာဆိုတော့သူ့ကို LE enter လို့ရိုက်လိုက်မယ်အဲ့တော့ဒီမှာနှိပ်လိုက်မယ် auto off နဲ့ data LE enter လို့နှိပ်မယ်အဲ့မှာဆိုရင်မြားလေးထိုးပြီးသွားရင်သူ့ကို enter နဲ့စာလေးရေးလိုက်မယ် empty enter first corner second corner radius က1အဆိုရင် dimension လေးကသူကသေးနေလို့နည်းနည်းကြည့်လိုက်မယ် click နှစ်ချက်ထောက်ပြီးတော့ဒီမှာ dimension လေးကို 0.3 လို့ထားလိုက်မယ်ဒါဆိုရင်ပုံလေးက isometric drawing ပုံလေးကဒီပုံလေးကတော့ပြည့်စုံသွားပြီပဲဖြစ်ပါတယ်နောက်ဗီဒီယိုလေးဒီမှာလည်းဆက်ပြီးလေ့ကျင့်ဖို့အတွက်ပုံလေးတွေကိုပြန်ပြီးတော့တပုံပြီးတပုံပေါ့နော်ပြန်ပြီးတော့ share လုပ်ပေးမှာဖြစ်ပါတယ်ဟုတ်ကဲ့အားလုံးကိုကျေးဇူးတင်ပါတယ် like ဆွဲလို့ရပါတယ်ကျမနဲ့အတူတူအားလုံးကိုကျေးဇူးတင်ပါတယ်ရှင်